မန္တလေးခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်ပြည်ထောင်မြို့နယ်မိခင်နှင့်ကလေးဆောက်ရှောက်ရေးအသင်းတို့ပူးပေါင်း၍မိခင်နှင့်ကလေးကျန်းမာရေးပြည်သူဆောက်ရှောက်ပေးသိပညာပေးဆွေးနွေးတော်ရှိကိုယနေ့နေ့9နာရီခွဲကလူမှုခြေပြုဘဟုဌာနတင်နန်းခမ်းမ၌ကျင်းပပြုလုပ်ခဲ့ပါသည်။ဆိုပါဆွေးနွေးပွဲမှာခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနရထောက်ညွှန်ကြားရေးမှူးတော်မြင့်မြင့်တန်းနှင့်မြို့နယ်မိခင်နှင့်ကလေးဆောက်ရှောက်ရေးအသင်းဝင်ဒေါက်ခင်စန်တင်တို့ကဦးဆောင်ဆွေးနွေးကြပြီးကလေးများကျန်းမာရေးအတွက်မိခင်ကိုယ်ဝန်ဆောင်သည့်ချိန်မှစ၍တားပွားဆရာမထံအနံဖို့တိုက်တွန်းပြောကြားခြင်းမိခင်ကာကွယ်ဆေးနှင့်ဝတ်သက်ယောဂကာကွယ်ဆေးများထိုးနှံပေးဖို့တိုက်တွန်းပြောကြားခဲ့ပြီးမိန်းကလေးများအသက်9နှစ်ပြည့်မြောက်သည့်အခါသိင်ကောင်းကင်ဆာယောဂကာကွယ်ဆေးထိုးနှံပေးဖို့ကလေးများအဟာရပြည့်စုံအောင်စားသုံးဖို့နှင့်ကလေးများကျန်းကျန်းမာမာဖြစ်လာစေဖို့ပြုစုဆောင်ရှားမည့်အကြောင်းအရာများကိုဆွေးနွေးခဲ့ပါသည်။ဆွေးနွေးပွဲကျင်းပမှုနှင့်ပတ်သက်ပြီးတာဝန်ရှိသူတို့ကယခုလိုပြောကြားထားပါသည်။ Hello မင်္ဂလာပါရှင်။ကျမကတော့ပြည်ချီတူပင်မြို့နယ်ကကြီးရွာကမိခင်ကလေးတို့ပင်ဆက်တင်ဖြစ်ပါတယ်။ကျမတို့ကမိခင်ကလေးမျိုးသမီးရအားလုံးမှာကျမတို့ကပူပေါင်းပါဝင်ဆောင်ရွက်လေးရှိပါတယ်။မြင့်ကလေးဆိုတာမြင့်ကလေးဝတ်စုံလေးဝဲပြီးမှလာရလာရသွားနေဖို့မဟုတ်ခဲနဲ့ကျမတို့ရဲ့ရက်ွက်အတွက်မှာရှိတဲ့ပတ်ဝန်းကျင်အတွက်လလန့်မိရအတွက်မှာရှိတဲ့ကလေးမိခင်ကလေးအားလုံးကိုကျမတို့ကပြုစုဆောက်ရှောက်လာမယ်ဆိုတဲ့တာဝန်ကိုကျမတို့ကောင်းနေမှာမျက်နှာရှိပါရဲ့ကလေးကြမ်းမှာဖို့အတွက်ကိုမိခင်ကိုယ်ဝန်ဆောင်စင်ကစပြီးမှကျမတို့ကမျက်နှာသူ့ကိုပြုစုဆောက်ရှောက်မှာဖြစ်ပါရဲ့ကလေးကမိခင်ကိုမိခင်နဲ့ကိုယ်ဝန်နဲ့မှကလေးကရှာအဆရှိပြီးဆိုကြရဆလို့ကျမတို့ကသူ့ကိုအတိပေးမယ်သူရှာမှနေမှာလိုက်ပြီးမှအပေါ်တော့ကိုကျမတို့ကအကြံဉာဏ်ပေးမယ်ပြီးရင်ကာကွယ်ဆေးထိုးဖို့မိခင်ကာကွယ်ဆေးကိုထိုးရမယ်တချင်ထိုးရမယ်ဆိုတော့တို့ကိုပညာပေးအကြံပေးပေးပါတယ်ပြီးရင်တို့မလာရင်ကျမတို့ကလိုက်ပြီးခေါ်ပြီးမှဆံမရရှိမှာပို့ပေးပါတယ်ဒီတလမှာထိုးပြီးတော့နောက်တလမလာဘူးတို့မအားရလားမလာကြံလာလားဆိုရင်လည်းတို့မလာသေးရင်လည်းကျမတို့ကခေါ်ပြရမှာတို့ကိုဆံမရှိဖို့လာတဲ့ရအောင်ပို့ပေးပါတယ်အဲ့တော့တို့မှာကလူမိရဲ့မိခင်ကာကွယ်ဆေးကိုတို့ကတချင်အပြစ်ထိုးမှတာလေတို့ရဲ့အတွက်တို့ချက်မှရေးတို့ရဲ့ကာကွယ်မှုကပြည့်စုံရမယ်ဆိုတာကိုတို့ကိုလည်းပဲအသိပညာတွေကျမတို့ကပေးပါတယ်ဆံမအပြင်ကျမတို့ကလည်းပြန်ပြီးမှအသိပညာလေးတွေကိုပေးခဲ့ပါတယ်ပြီးရင်ကျမတို့ကကလေးကမွေးလာမွေးမွေးပြီးချင်းကိုလည်းပဲညီမောင်မှဆေးထိုးရမယ်ကာကွယ်ဆေးထိုးပေးရမယ်ဆိုတာကိုကျမတို့ကတို့ကိုပညာပေးတယ်တစ်ခါတည်းထိုးလာတယ်ချွတ်ကြကြတယ်တစ်ခါတည်းချက်ချင်းလို့တယ်တလပြင်းမှတစ်ခါထိုးတာလည်းရှိပါတယ်တလပြင်းရင်တို့ကလာတဲ့ချင်းကလေးကိုထိုးရတယ်ပြီးရင်လေးလမှာထိုးတယ်လေးလနောက်တစ်ခါ6လပြီးရင်6နှစ်6လ6လမှာဝတ်သက်ကာကွယ်ဆေးဆိုတာထိုးတယ်တစ်နှစ်ခွဲမှာထိုးတယ်ပြီးရင်မိန်းကလေးတွေဆိုရင်လည်းပဲဒီကာကွယ်ကကလေးကိုတီချတင်းတန်းတော့6နှစ်ဆိုရင်ကလေးတွေတင်ငောင်းကာကွယ်ဆေးထိုးရမယ်ဆိုတာကိုသူတို့ပညာပေးလိုက်တာရှိပါတယ်အဲကြောင့်ကောင်းကောင်းလေးတွေတင်ထားဖို့ဒီချက်ဒီကာကွယ်ဆေးထိုးတဲ့အချိန်မှာလည်းအဟာရပြည့်အောင်ကျွေးဖို့ကလေးလေးသေးနေတယ်ဆိုလည်းပဲမိခင်ကိုဗာဒီစားလဲတမကြီးအဟာရပြည့်အောင်စားဖို့ကျမတို့ကသူတို့ကိုပညာပေးပါတယ်ကျမတို့လုံမကတော့ကလေးတွေမွေးလာပြီဆိုရင်ကျန်းကျန်းမာမာလေးနဲ့ဝဝဖြိုးဖြိုးလေးနဲ့တန်တန်မာမာလေးဖြစ်ဖို့အတွက်ကိုမိခင်ရောကလေးရောကိုကျမတို့ကစောက်ရှောက်ပေးရတဲ့တာဝန်ကျမတို့မိခင်ကလေးတာဝန်ဆိုတာကိုကျမတို့ဟောငယ်စဉ်အလုပ်လုပ်ခဲ့တဲ့မာကြီးတော်တန်တန်ဖိုးကကျမတို့ကောင်းတဲ့ဦးနှောက်ဖြိုးကိုတွန်းထားတဲ့အတွက်ကျမတို့ကအဲ့ဒီအလုပ်ကိုခုချင်းချင်းကျမတို့ကစွစွဲမြဲမြဲလုပ်ရရှိပါတယ်လို့နော်မဖြစ်အခုတမဒီနေ့ကိုဒီကိုလာရတော့ကျမတို့ကတင်းတက်အင်္ဂါနေ့ကာဝစစ်ထိုးရင်းကနေအချိန်မှဒီကိုတက်ရောက်တာဖြစ်တယ်လို့နော်အဲ့ဒါကျမတို့ရဲ့ဝါသနာအနစ်နာအကောင်လုံးဒီကလေးတွေရဲ့ကျမရေးမိခင်တွေရဲ့ကျမရေးကိုလည်းကျမတို့ကအများနဲ့ဆောက်ရှောက်ခြင်းနဲ့တောင်းဝန်စိတ်ထဲမှာစွဲနေတဲ့အတွက်ကျမတို့ကဒီလုပ်ငန်းလေးကိုစင်စစ်မပြတ်အများနဲ့တည်တည်တံ့အောင်လုပ်မယ်ဆိုတာကိုကျမအများနဲ့တန်တိတချထားပါတယ်လို့နော်အားလုံးလည်းဒီညီမလေးတွေအားလုံးလည်းအလိုပဲကျမတို့လိုပဲကိုယ့်ရဲ့ကွယ်ထက်မှာရှိတဲ့မိခင်ကလေးတွေကိုယ်ပွင့်ဆောင်လေးတွေကိုကလေးတွေကိုဆောက်ရှောက်ပေးကြဖို့ကျမတို့ကကိုယ့်ရဲ့တငယ်ချင်းပေါင်းတဲ့နေမိခင်ကလေးတာမျိုးသမီးရလေးတွေကိုအကုန်လုံးကျမတို့ပြောပြခြင်းလေလို့နော်ဒီသတင်းကိုမန္တလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆန်ရေးဦးစီးဌာနကရိတ်ကူးပေးပို့ထားတာဖြစ်ပါတယ်။